ပျောက်သောသောပုံဥပမာနဲ့ပျောက်သောငွေဒင်းကားပြပုံဥပမာတို့ကိုရှင်လူကာဧဝံဂေလိကျမ်းအခန်းကြီး15အခန်းငယ်1မှ30မှာကြားသိကြရတယ်။သိုးကပျောက်သွားတယ်။တခုခုရဲ့ဆွဲဆောင်ခြင်းခံရလို့ပျောက်သွားတာဖြစ်နိုင်တယ်။ဘာဖြစ်နေလဲဆိုတာကိုဂရုမထားပဲရည်ရွယ်ချက်မရှိဥတီရသွားနေတာဖြစ်နိုင်တယ်။သိုးထင်းရဲ့တတိပေးမှုတို့ကိုလက်မခံတာဖြစ်နိုင်တယ်။အခြားသိုးများနဲ့သိုးထင်းရှင်အားနှိစက်မှုမရှိလို့ဖြစ်နိုင်တယ်။သိုးထင်းကိုမယုံနာလဲဖြစ်နိုင်တယ်။ဒီထဲကတနီးနီးနဲ့သိုးကပျောက်သွားတယ်။ဒီထဲကတနီးနီးနဲ့လည်းကျွန်တော်တို့ပျောက်သွားတတ်ကြပါတယ်။စိတ်အလိုဆွဲဆောင်ရာနောက်သို့လိုက်သွားခြင်း၊ရည်ရွယ်ချက်ကင်းမဲ့နေခြင်း၊သိုးထင်းရှင်ခရစ်တော်ရဲ့တတိပေးမှုကိုလက်မခံခြင်း၊နှိစက်မှုမရှိခြင်း၊မယုံကြည်ခြင်း၊အခြားသောယုံကြည်သူတို့မှပေးသည့်ကောင်းမွန်သောပုံသက်တွေကိုလက်မခံခြင်း၊သူတို့နှင့်ရင်းနှီးမှုမရှိခြင်းတို့ကြောင့်ကျွန်တော်တို့တွေကြောက်ဆုံးတက်ကြတယ်သာသနာအပြင်ဘက်သို့ရောက်ခါကြောက်ဆုံးသွားတက်ကြပါတယ်အမျိုးသမီးတဦးကြောက်သွားတဲ့ငွေဒင်းကားပြားကတော့ဘေးဖယ်ထားရင်မေ့လို့ကြောက်သွားတာလားငွေဒင်းကားပြားရှိနေတာကိုသိတယ်သူ့ရဲ့တန်ဖိုးကိုလည်းသိတယ်ဒါပေမဲ့အချိန်ကြာသွားလို့တတိမထားမိတော့တာလားကောင်းမွန်စွာကင်တွဲမထိန်သိမ့်လို့လားဘယ်မှာထားလဲဆိုတာကိုတတိမရတော့တာလားအကြောင်းအမျိုးမျိုးနဲ့တံပိုးထားခြင်းမခံရအရေးတူပြုခြင်းမခံရကောင်းမွန်စွာထိမ့်သိမ့်ခြင်းမခံရလို့အိမ်အတွင်းမှာပင်ရှိနေရသားနဲ့မတွေ့ဘူးဖြစ်နေတယ်။ဘိုးထင်းရဲ့ကြိုးပမ်းရှာဖွေမှုကြောင့်ပျောက်တဲ့သူပြန်တွေ့သလိုအမျိုးသမီးရဲ့ဂရုပြုရှာဖွေမှုကြောင့်ပျောက်တဲ့ဒင်ကာပြားပြန်တွေ့တယ်။အပြစ်ရဲ့အမောင်တုမှရောက်နေတဲ့သူတွေနောင်တယူကြတဲ့အခါပြန်လေ၍တွေ့ရှိရခြင်းပဲဖြစ်ပါတယ်။နောင်တရသူအတွက်ဖျားသခင်ဤကောင်းကင်တမန်တော်သည်ကောင်းကင်ဘုံ၌ပို၍ဝမ်းမြောက်ခြင်းရှိပါတယ်။သင်တို့အလုံးကိုဖျားသခင်ကောင်းချီးပေးပါစေ။